နေပြီးတော့နောက်ဆုံးအတက်နေသည်ကိုထက်သွားတဲ့ကိစ္စကတခုရှိတယ်အဲ့ဒီအဓိကအချက်ကအကျိုးပြီးတော့အကျနေမှာဖြစ်တဲ့ကိစ္စရမကြီးလူစီရုံးကမှဦးတက်ပေါက်လို့ဆိုပြီးကောင်းမျိုးသမီးလေးတရားဆောက်နေစခွန်20မကျော်အမျိုးသမီးတရားကအဆင်ပြေလာတက်တာဦးတက်ပေါက်လို့ဦးတက်ခွဲတဲ့အချိန်မှာအဲ့ခွဲကန်းထဲမှာခွဲကန်းထဲမှာဖြစ်တယ်ဆိုတော့ကောင်းမလေးကိုမေးစည်းပေးပြီးမေးစည်းမပေးဘဲထုံလေးပေးပြီးတော့အဲ့ဒီထုံလေးပေးပြီးတဲ့အစိတ်ပိုင်းလေးမှာတော့ကောင်းမလေးကိုခွဲတယ်ခွဲပြီးတော့ခွဲကန်းနဲ့ပြန်ထွက်တဲ့အချိန်မှာဒီကောင်းမလေးရဲ့အင်္ဂါကိုနံပါတ်တော်တည်းရဲ့အမိကဇော်တက်ဆိုတဲ့ကောင်းလေးနံပါတ်1အကောင်လေးကကောင်းမလေးဟိုရင်ကမရှိတဲ့တစားကိုသွားပြီးတော့မတော်တယ်မှုန်မှန်းတယ်ဆိုတော့ကြာအဲ့လိုမျိုးရှိတယ်နောက်ကိုကနောက်တစ်ယောက်ကကြတော့ခင်နေဆိုတဲ့အကိုကြီးသူကလည်းအဲ့ကောင်းမလေးအပေါ်ပိုင်းလို့ဒီပါ냐ကိုမတော်တယ်သူ့လို့ပဲနောက်ပြီးတော့အဆင်အပြေမှာရှိရဝနာအဲ့ဒိတ်ပေါက်မှာတက်သွားလို့ရှိတယ်အဲ့ဒိတ်ပေါက်ကလက်ပြီးလိုက်လို့အများကြီးရှိတယ်ကျွန်တော်တိတော့ပြောရမယ်ဆိုလို့ရှိရင်အဲ့လူနာရှင်ကိုအဲ့ခွဲကမ်းမှာဆွမ်းသာပြောခဲ့တယ်အဲ့ကိုရငါပန်းကိုပြုလုပ်ခံရတဲ့ဆိုတော့ကောင်းပါလေးဘက်ကကြားလာတာတည်းကဒီကောင်းပါလေးအတော့ဘူးစေဝါအကုန်လုံးတောင်းဝယ်ယူပြီးသူတို့ပြုလုပ်ပေးမယ်လို့ကြားလာတယ်ဒါပေမဲ့အတိအကျတော့ဘုံမဟုတ်တော့မသိရအောင်ဒီကောင်းပါလေးကိုပထမထားတာက special ခံ PR 5ထဲမှာထားတာပါလေအခုကတော့အဲ့ PR 5မှာ PR 5ရနေပြီးတော့ဆော်ဝဆာမတွေနဲ့နီးစပ်တဲ့အခါ PR 2ကိုပြောင်းလိုက်ပါလူအရှင်အဆင်မှာရှိတယ်အဲ့လိုဝန်ထွက်သွားလာတဲ့လူကအဲ့အခါတောင်းတော့လူကသွားလာလို့မရပါဘူးအဲ့ဒီပုဂ္ဂိုလ်အကျွလွန်သွားတဲ့အဲ့ပုဂ္ဂိုလ်ကအခုအရေးယူရတာဘယ်လိုဆိုလို့ရှိရင်အလုပ်ဖြုတ်လိုက်ပါတယ်ဘာမှတော့ဒီဖွဲ့လို့သူတို့လုပ်16ရက်ပြီလို့အဲ့ဒီဖွဲ့ဒီဖွဲ့ကရမတိခင်မှာအခုတကောင်လေးတွေအဲ့အလုပ်နေရာတို့တရားခံနေရာတို့ကျူးလွန်လာတယ်သူကျူးလွန်တဲ့လူနေရာတို့လုပ်ဖြုတ်လိုက်ပါအဲ့ကရှင်တွေကအခုသူတို့အစင်ပြောင်းလုပ်ပေးမယ်လို့ပြောတာလို့သူတို့အမှုဖွင့်မယ်လို့တော့အခုချိန်လေးပဲပြောနေကြုံပဲကျွန်တော်ပြောရမယ်ဆိုလို့ရှိရင်တော့တတိယမမငါပြောရမယ်ဆိုလို့ရှိရင်တော့ဒီလိုပဲသူတို့အတွင်းသတင်းအပြင်ကိုပုတ်ပေါ်မှာဆိုလို့သူတို့ဖိဖိအုပ်ဖိဖိအုပ်နဲ့သူတို့ထိမ့်သိမ့်လာတယ်အဲ့ဒီတည်းအဲ့လိုကိစ္စမျိုးကတော့အရှင်အစကတော့ဖြစ်လာတဲ့အပြင်ကိုသတင်းကသူတို့အတွင်းရနေပြီးတော့အခန်းတွင်းရနေအပြင်သတင်းမရတော့ဘူးရောက်လာတယ်ကောလာဟလာဆိုပြီးတော့ပဲအဲ့လိုမျိုးနဲ့ပဲအဲ့တဲ့နဲ့အကုန်လုံးအမျိုးမျိုးပြက်စီးသွားတာကျွန်တော်တိတိလောက်ပြောရမယ်ဆိုလို့ရှိရင်ရှေးနလားလောက်ကလူနာတူကဘိုဂလီဘတ်နဲ့ဆေးဥလာတက်တာအဲ့လူနာကိုသူကလည်းခွဲစိတ်ကူတာမှာဘိုက်အောက်တယ်ဆိုဘိုက်ကခွဲတာအဲ့ဒီလူနာကိုဘာတောင်းလဲဆေးရနွမ်းပါတဲ့နွမ်းပါချက်သူတို့ဒီသားစုပေါင်းလို့ကျန်ကျောင်းလေးတစ်လက်မှာကော်ပီစီးတွေပဲစားတဲ့တောက်ကြပကံတော်မပါဘူးအဲ့လိုဆေးရနွမ်းပါတဲ့ဒီသားစုတစုမခွဲခင်မှာလေငွေ3000တောင်းပါလေအဲငွေ3000သူတို့မတက်နိုင်လို့ပြန်ပြီးဆဲသွားရပါဘူး။ဒါမှမဟုတ်သူစီအောင်ချင်းမှာလာတက်တဲ့လူနာတွေကအဆင်မပြေလို့ဆဲရနွမ်းပါလို့ဒါမှမဟုတ်သူစီအောင်လာစကူလာရောက်ခံရတယ်။ဈာမရေမကောင်းလို့အဲ့တော့ဒီလိုမျိုးပဲငွေကြီးအတင်းတောင်းခံမယ်ဆိုလို့ရှိရင်အဆင်မပြေဘူးလို့ပဲကျွန်တော်မြင်ပါတယ်။သူတို့ကဆဲရနွမ်းပါလို့လေဒီစီအောင်ကလာတက်တာ။ဈာမမှာတော့သူတို့အပြင်ဆေးကတစ်ခုခုမှာသွားပြီးသူတို့ဆဲပူတော့ခံရတယ်ဒါတော့တက်ထားတဲ့ဆိုင်ဘုတ်ကရငုံပြည်သူစေုပ်ကြီးလိုဆိုင်ဘုတ်တက်တာ။ရငုံပြည်သူစေုပ်ကြီးကပြည်သူတွေလားစေကူသားတော့ပြည်သူတွေကိုအကူကြီးမပေးတဲ့အပြင်ငွေကြီးအတင်းတောင်းခံပါတယ်လို့ပဲကျွန်တော်ပြောချက်ပါ